daffodils. Green meadows, skies full of stars, raindrops on roses, and whiskers on kittens. 1965ခုနှစ်ကနာမည်ကြီးခဲ့တဲ့ The Sound of Music ရုပ်ရှင်ဇာတ်ကားမှာအဆိုရောမာရီယာဘွန်ဖရန့်ရဲ့သမီးတစ်ယောက်အဖြစ်တရုတ်ဆောင်ခဲ့သူမင်းသမီးကြီးဟက်တာမန်စီယူရစ်တယောက်အသက်68နှစ်မှာကွယ်လွန်သွားပါပြီ။သူမရဲ့တားဖြစ်သူတရုတ်ဆောင် Ryan Yuring ရဲ့ပြောဆိုချက်အရမင်းသမီးကြီးဟာအုံနောက်ကင်ဆာနဲ့ကနေဒါနိုင်ငံ Frankfurt မြို့မှာအနင်းကနေနေကတည်ဆုံးခဲ့တယ်လို့ဆိုပါတယ်။မန်စီယူရစ်ဟာ Roger နဲ့ Hammer Stein တို့ရဲ့ဂီတပြဆက်ကိုရုပ်ရှင်အဖြစ်မိညာညာကူးခဲ့တဲ့ The Sound of Music ရုပ်ရှင်ဇာတ်ကားမှာ Bontrap Meters ရဲ့တာသမီ9ယောက်ထဲကတတိယမြောက်အကြီးဆုံးသမီး Louisa Bontrap အဖြစ်ပြုဆောင်ခဲ့တာပါ။အဲ့ဒီဇာတ်ကားထဲမှာပြုဆောင် Julie Andrew နဲ့ Christopher Plummer တို့လည်းပါဝင်ခဲ့ပါတယ်။ The Sound of Music ရုပ်ရှင်ဇာတ်ကားဟာအကောင်းဆုံးရုပ်ရှင်ဆုအပါအဝင်အကယ်ဒမီ5ဆုကိုစုကူးခဲ့တာဖြစ်ပါတယ်။မန်စီယူရစ်မှာတာသမီနှစ်ယောက်နဲ့မျိုးရည်အပါအဝင်မြစ်တစ်ယောက်ကျန်းခဲ့ပါတယ်။သူမရဲ့ခင်မွန်းဖြစ်သူပြုတ်ဆောင်ရောဘတ်ယူရစ်ကတော့2002ခုနှစ်မှာကွယ်လွန်ခဲ့ပါတယ်။